မြို့ရွာနဲ့အိုးအိမ်ဦးစီးဌာနကဖွင့်လင်းမြင်သာမှုဆိုတာနေရာတိုင်းမရှိဘူးကိုယ့်အိမ်မှာတော့ကိုမရှိဘူးလို့ချိန်ချောက်ခဲ့တဲ့ပေါ်ဗိုလ်တော်52လမ်းကဒေသခံတွေကဖျားမြတ်တမှုနဲ့ဖွင့်လင်းမြင်သာမှုရှိဖို့မေလ31ရက်နေ့မှာတောင်းဆိုလိုက်ပါတယ်ရန်ကုန်မြို့52လမ်းအင်အားပြန်လည်ဖွံ့ဖြိုးရေးစီမံကိန်းအတွက်ပြီးခဲ့တဲ့နှစ်ဒီဇင်ဘာလတုန်းကတိုက်ငါးလုံးကိုဖျက်ပြီးပြောင်းရွှေ့ပေးဖို့လက်မှတ်ထိုးခိုင်းခဲ့သလိုလက်မှတ်မထိုးရင်ဆွဲချမယ်လို့ကောလာဟာလာတွေထုတ်လင်းခဲ့တာကြောင့်အင်အားမှာနေထိုင်သူတွေကလက်မှတ်ထိုးပေးခဲ့ရတယ်လို့ပြောဆိုပါတယ်။ရွှေ့ပြောင်းမဲ့သူတွေကိုမြို့ရွာနဲ့အိုးအိမ်ဦးစီးဌာနကလစဉ်အင်ငါးကစက်တသိန်းခွင်းနှုန်းနဲ့နှစ်နှစ်စာထုတ်ပေးမယ်လို့ပြောဆိုပြီးလမ်းမာရန်ကတိုက်မှတ်တင့်တဲ့ခွန်ကိုကန်ထရိုက်ပေးပြီးဆောက်လုပ်မယ်လို့ဆိုပါတယ်။အိုးအိမ်ညွှန်ကြားရေးမှူးချုပ်ဦးမင်းထိန်ကပြီးခဲ့တဲ့ဧပြီလ29ရက်နေ့မှာအင်ယာမနေထိုင်သူတွေကိုခေါ်ယူပြီးစစ်ဆိုးရလက်ထက်ကချင်းချောက်မှုတွေအတိုင်းဖိအားပေးခဲ့တာကြောင့်ပွင့်လင်းမြင်သာမှုကအရေးကြီးဆုံးဖြစ်တယ်လို့တောင်းဆိုခဲ့ကြပါတယ်။နိုင်ငံတော်မှာပတ်စံမရှိဘူး။ကန်ထရိုက်တွေပတ်စံဆက်လုပ်ပြီးဆောက်တာဖြစ်နေတယ်။လမ်းမကြီးပေါ်မှာရှိခဲ့နေရာတွေကိုကြတော့သူတို့ကနေပြီးတော့ကန်ထရိုက်တွေအတွက်ပေးရမယ်။ကျွန်တော်တို့တိုက်နေပြီးသူတို့လည်းရှင်နဲ့လည်းရှိနေခဲ့တဲ့123ယောက်ကတိုက်ရိုက်တဲ့ပုံမှာပေါ့။တက်ပြီးတော့နေရမယ်ဆိုတဲ့ပုံစံမျိုးကဟုတ်ကောဟုတ်ဘူး။ကျွန်တော်အဲ့လိုပဲထင်တယ်။အဲဒါကြောင့်ကျွန်တော်တို့ဒီစီမံကိန်းကိုကြမ်းမကတော့မကတော့ဒါပေမဲ့ကျွန်တော်တို့တော့ပြေလည်အောင်လုပ်ပေးစီ။ဝင်လင်းမြင်သာမှုဆိုတာနေရာတိုင်းမှာရှိနိုင်တာမဟုတ်ဘူး။ဆိုပြီးတော့ကိုယ်အိမ်သားချင်းချင်းတော့ရှိနိုင်တာမဟုတ်ဘူးဆိုပြီးတော့ဦးမင်းထိန်က29ရက်နေ့လေးလာစီဝင်မှာသူ့ပြန်ပြောခဲ့တယ်။နေရာတကာဝင်လင်းမြင်သာမှုပြင်ဝင်သာမှုဆိုတဲ့စကားကိုသုံးမနေနဲ့ဆိုတဲ့စကားကိုပြောခဲ့တယ်။တမန်တော်စီကိုလည်းစတင်နေ။သောက်ရီဝန်ကြီးဌာနစီကိုလည်းစတင်နေတယ်။စာရင်းငယ်ပြီးတော့စီမံကိန်းကိုရပ်ဆိုင်းနေဆိုပြီးတော့သူတို့ဘက်ကနေပြီးတော့နောက်ပိုင်းကနေမှကျင်ညာပြီးအခုကျင်ညာမှတစ်ခါပြန်ပြီးတော့ပြန်ဆိုင်ဆိုမှာဒီကိစ္စတွေကိုပြေလည်အောင်ဖြေရှင်းပေးပြီးတော့စရတယ်မဟုတ်ဘူးနဲ့ဒီကိစ္စကိုဒီပုံစံတိုင်းပဲဆွေးနွေးတဲ့လူသာပြောင်းသွားတယ်ဒီစနစ်ကဒီစနစ်တိုင်းပဲဒီလူကဒီပုံစံပဲဒီပုံစံနဲ့လာစရတယ်ကျွန်တော်ဘယ်လိုမှလုပ်မလို့